1992 ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်55ဒေါ်တိုးတိုးညွန့်နှင့်ဦးတင်ရွှေပါ3ဤစီရင်တော်အော်ဒီယိုပုဂ္ဂိုလ်အထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်နေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှင်နေဦးထိန်လင်းဦးမိသားစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်ဆိုးစန္ဒထုံးမှဖတ်ကြားခြင်းဖြစ်ပါသည်တရားမအထွေထွေအယူခံမှုတရားရုံးချုပ်တရားသူကြီးဦးကျော်တင်ရှိတွင်ဒေါ်တိုးတိုးညွန့်နှင့်ဦးတင်ရွှေပါ3မိသားစုစီမံမှုဖြင့်အမွေခွဲဝေရာတွင်စာဖြင့်ရေးသားထားပါကဤစာတန်းတွင်တံပိုးငွေကျပ်တရာထပ်ပိုသည့်မရှိမပြောင်းနိုင်သောပစ္စည်းပါဝင်နေလျင်ဤစာတန်းကိုမှတ်ပုံတင်ရန်လိုအပ်ခြင်းထို့အပြင်အမွေထင်းစာထုတ်မပေးထိုက်ဟုကောက်ယူနိုင်သည့်ရေရာသောအကြောင်းမရှိခဲ့လျင်အမွေထင်းစာထုတ်ပေးတင်ခြင်းဆုံးဖြတ်ချက်မိသားစုစီမံမှုဖြင့်အမွေခွဲဝေရာတွင်စာဖြင့်ရေးသားထားပါကထူစာရန်တွင်တံပိုးငွေကျပ်တရာထပ်ပိုသည့်မရှိမပြောင်းနိုင်သည့်ပစ္စည်းပါဝင်နေလျင်ထူစာရန်ကိုမှတ်ပုံတင်ရန်လိုအပ်သည်ယခုအမှုတွင်တင်ပြထားသောဂရိစာချုပ်များကိုစာချုပ်စာတမ်းမှတ်ပုံတင်ဥပဒေနှင့်အညီမှတ်ပုံတင်ထားကြောင်းမတွေ့ရပေထို့ပြင်ပစ္စည်းသည်ကန့်ကွက်သူ၏လက်ဝယ်ရှိမရှိပြဿနာကိုအမွေထင်းစာထုတ်ပေးစေလိုမှု၌ဆုံးဖြတ်ရန်မလိုအပ်သောကြောင့်ဦးစိန်ချိုဤအမွေကြံပစ္စည်းများကိုခွဲဝေလက်ရှိရယူပြီးကြောင်းခြေပါချက်ကိုလက်ခံရန်မတင်ပြီမောင်စာဆိုနှင့်မပေါ်ပါနှင့်အမှုတွင်ရှောက်ထားသူသည်အမွေရထိုက်သူဖြစ်၍အဤအချင်းချိုးငဲ့သူလည်းမဟုတ်လျင်အပြန်ရှောက်ထားသူမရှိပါကရှောက်ထားချက်ကိုညှင်းပယ်ရန်မတင်ကြောင်းထုံးဖွဲ့ထားသည်သို့ဖြစ်၍ဤအမှုတွင်ဒေါ်တိုးတိုးညွတ်အားအမွေထင်းစာထုတ်မပေးထိုက်ဟုကောက်ယူနိုင်သောရေရာသည့်အကြောင်းအချက်တစုံတရာမရှိပါဘဲလျက်အမွေထင်းစာထုတ်ပေးရန်ငင်းဆန်ခဲ့သောမူလရုံးအမိန့်မှာမှန်တည်ဟုမဆိုနိုင်ပေ။အယူခံတရက်လိုအတွက်ဥက္ကဋ္ဌမောင်ကြီးတရားရုံးချုပ်ရှင်နေအယူခံတရက်ပြိုင်များအတွက်၁ဥမျိုးဟန်တရားရုံးချုပ်ရှင်နေ၂ဥတင်လက်တရားရုံးချုပ်ရှင်နေ၃ဥစော်ဝင်းလိုင်းတရားရုံးချုပ်ရှင်နေတရားရေးအကြံပေးဥမျိုးညွတ်ဒုတိယညွန်ကြားရေးမှူးတရားရုံးချုပ်ဒေါ်တိုးတိုးညွန့်ကမိမိမှာကွယ်လွန်သူဦးကျောက်ဒေါ်ကြည်တို့ဤကိတ္တိမမွေးစားသမီးဖြစ်သဖြင့်ဦးကျောက်ဒေါ်ကြည်တို့ကြံရစ်သောပစ္စည်းများအတွက်အမွေထင်းစာရလိုကြောင်းရှောက်ထားသည်ဦးတင့်ရွှေနှင့်ဦးစိန်ချိုတို့ကကန့်ကွက်သဖြင့်ရန်ကုန်တိုင်းတရားရုံး1989ခုနှစ်တရားမကြီးမှုအမှတ်308တွင်အမွေထင်းစာထုတ်ပေးရန်တင့်မတင့်နှစ်ဖက်ကြားနာစစ်ဆေးပြီးနောက်မူလာယုံကတရားလိုဆွဲဆိုသောအမှုကိုပလတ်ခဲ့သည်ရင်းအမိန်ကိုဒေါ်တိုးတိုးညွန့်ကမကျင့်တတ်သောကြောင့်တရားရုံးချုပ်သို့ဤအထွေထွေအယူခံမှုတင့်သွင်းခြင်းဖြစ်သည်ဦးကျောင်းနှင့်ဒေါ်ကြည်တို့မှာတရုတ်လူမျိုးဗုဒ္ဓဘာသာကိုးကွယ်သူများဖြစ်ကြသည်၎င်းတို့တွင်သာသမီထွန်းကားခြင်းမရှိချေဦးကျောင်းသည်1982ခုနှစ်17လပိုင်း24ရက်နေ့တွင်၎င်းဒေါ်ကြည်သည်1989ခုနှစ်6လပိုင်း9ရက်နေ့တွင်၎င်းအသီးသီးကွယ်လွန်ကြသည်ဒေါ်တူတူညွန့်ကမိမိမှာဦးကျောက်ဒေါ်ကြည်တို့ဤကိတ်တိမမွေးစားသမီးဖြစ်သောကြောင့်၎င်းတို့ကြံရစ်သောပစ္စည်းများအတွက်အမွေထင်းစာထုတ်ပေးစေလိုကြောင်းရှောက်ထားသည်ရင်းလျှောက်လွာကိုရှောက်ထားခံရသူဒေါ်ညွန့်ကြည်ကမကန့်ကွက်တော့လေဦးတင့်ရွှေနှင့်ဦးစိန်ချိုတို့ကကန့်ကွက်ကြသည်ဦးတင်ရွှေနှင့်ဦးစိန်ချိုတို့ဤခြေပလှာများတွင်ဒေါ်တိုးတိုးညွန့်သည်ကွယ်လွန်သူဦးကျောင်းဒေါ်ကြည်တို့ဤကိတ်တိမသမီးဖြစ်သည်မှာမှန်တော်လဲကိတ်တိမမိုးစားသမီးအဖြစ်မှဆွန့်လွတ်ကြောင်းသတင်းစာတွင်ထည့်သွင်းကြညာပြီးဖြစ်၍အမွေထင်းစာမရထိုက်ကြောင်းအဓိကအားဖြင့်ခြေပကြသည်အမွေထင်းစာရှောက်ထားမှုများကိုစီရင်ဆုံးဖြတ်ရ၌ရှောက်ထားသူတွင်အမွေဆက်ခံပိုင်ခွင့်ရှိမရှိနှင့်အမွေထင်းစာလက်ခံထိုက်သူဟုတ်မဟုတ်စသောပြဿနာတို့ကိုသာကြည်ရသည်ညီသည့်ပစ္စည်းကိုညီသူကပိုင်သည်ဆိုသောအချက်တို့ကိုလိုက်၍နက်နက်နဲနဲစစ်ဆေးဆုံးဖြတ်ရန်မဟုတ်ပေထိုကဲ့သို့သောပြဿနာများကိုတက်ဆိုင်သူများကအမွေမှုဆွဲဆို၍ဆုံးဖြတ်စေရသည်ဒေါ်တန်းတင်နှင့်ဒေါ်လခင်အမှုကိုရည်ညွှန်းသည်ယခုအမှုတွင်ဒေါ်တိုးတိုးညွတ်အားကွယ်လွန်သူဦးကျောင်းနှင့်ဒေါ်ကြည်တို့ကပိုကလေးမျိုးစာချုပ်စာတမ်းမှတ်ပုံတင်ရုံဤ1963ခုနှစ်မှတ်ပုံတင်စာချုပ်အမှတ်
ဆက်ရှင်တတ်တေကခါခွေအရာကိတ်တိမသမီးအဖြစ်1963ခုနှစ်ကိုလပိုင်း9ရက်နေ့တွင်မွေးစားခဲ့ကြောင်းထင်ရှားပေါ်ပေါက်သည်မတူတူညွတ်အားဒေါ်ဂျီကကိတ်တိမသမီးအဖြစ်မှဆွန့်လွတ်ကြောင်းသတင်းစာတွင်ကြေညာခဲ့ခြင်းမှလည်းအလားတူပေါ်ပေါက်ပေသည်မွေးစားခြင်းကိုမွေးစားမိဘတအူတွေကပယ်ဖြတ်ခြင်းမပြုနိုင်ကြောင်းမက်ကျင်စိန်နှင့်မောင်ကျင်ထိုက်အမှုမပူနှင့် ဒေါ်အေးမြနှင့်အခြားသူများအမှုစီရင်ထုံးတို့တွင်ပြဆိုထားသည်ဤအမှုတွင်ဒေါ်တိုးတိုးညွတ်၏သဘောတူညီချက်မရဘဲဒေါ်ကြီးကဒေါ်တိုးတိုးညွတ်အားမွေးစားခြင်းကိုတစ်ဖက်သက်ပယ်ဖြတ်ခြင်းမပြုနိုင်ပေသို့ဖြစ်၍ဒေါ်တိုးတိုးညွတ်သည်ကိတ်တိမသမီးအဖြစ်မှပြောင်းလဲသွားခြင်းမရှိကြောင်းကောက်ယူရပေမည်ဒေါ်အုံးမြင့်နှင့်ဒေါ်ခင်မြပါနှင့်အမှုတွင်ဒေါ်အုံးမြင့်ဆွဲဆိုသည့်အတိုင်းသူသည် ဒေါ်ရှင်ဤကိတ်တိမသမီးဖြစ်ပါကမြမတလိထုံတဲ့ဥပဒေအရဒေါ်ရှင်ဤအမွေအားလုံးကိုဖြစ်စေတစိုက်တတိတကိုဖြစ်စေဆက်ခံခွင့်ရှိမည်ဖြစ်သည့်အလျောက်ဒေါ်အုံးမြင့်အနေဖြင့်မိမိအားအမွေထင်းစာထုတ်ပေးရန်အမွေဆက်ခံခွင့်ဥပဒေပုံမှ217အရာရှောက်ထားခွင့်ရှိပေသည်ဒေါ်အုံးမြင့်သည်ဒေါ်ရှင်ဤကိတ်တိမသမီးဟုတ်မဟုတ်အငင်းပွားရုံများဖြင့်အမွေထင်းစာထုတ်ပေးရန်ရှောက်ထားခြင်းကို ခွင့်မပြုတဲ့ဟုတိုင်းတရားရုံးကဆုံးဖြတ်ခြင်းမှာမှားယွင်းပေသည်ဟု၍ထုံးဖွဲ့ထားသည်။ဤစီရင်တုံးအရာဒေါ်တူတူညွတ်သည်အမွေထင်းစာထုတ်ပေးရန်ရှောက်ထားခွင့်ရှိသူဖြစ်ကြောင်းထင်ရှားသည်။ကန့်ကွက်သူဦးစိန်ချိုးအမှတ်1အယူခံတရပြိုင်ကလကောင်းအားဦးကျော်ဒေါ်ကြည်တို့ကကိတ်တိမသားဖြင့်မွေးစားသည်ဟုအဆိုရှိတော်လဲ။၎င်းအနေဖြင့်ထို့သို့မွေးစားကြောင်းမှတ်ပုံတင်စာချုပ် တင်ပြနိုင်ခြင်းမရှိပေထို့ပြင်ဦးစိန်ချိုသည်ဒေါ်တူတူညွတ်အားအမွေထင်းစာထုတ်မပေးသင့်ကြောင်းကန့်ကွက်ရုံကန့်ကွက်သူသာဖြစ်ပြီး၎င်းအားအမွေထင်းစာထုတ်ပေးရန်အတွက်ပြန်လျှောက်ထားသူမဟုတ်တော့ကြောင်းဦးစိန်ချိုသည်ဦးကျော်ဒေါ်ကြည်တို့၏မွေးစားသားဟုတ်မဟုတ်စီစစ်ရန်ပြဿနာပေါ်ပေါက်ခြင်းမရှိပေမောင်ကျော်စိန်နှင့်ဦးခင်မောင်အမှုနိုင်လျှောက်ထားသူသည်ကွယ်လွန်သူ၏သားဖြစ်ကြောင
ma, kwelun tu yi, mwe za ta ho mo ho, a song phyet pe yan ma lo hu yue, thong phwe tha pe di. Kan kwat tu u sain cho ga, u jao, do ji ro yi, a mwe chan phit si a long go, gari sa chong mya phyin, a mwe khwe we le ye, le yao ya yu ja pi phyet yue, a mwe thain sa thong ma pe dai chao, sat lat yue, chi pa kan kwat tha di go, twe ya di. Mitasu si man mu phyin, a mwe khwe we ya re, sa phyet yee ta tha ba ga, thu sa ran twe Tambu mui jet, daya tap booti, machine of yang ninety pissy, bawan ni laye. Tosa rango mabon de ya, lu at the. Shaku amure, dim piatato, gari sajo miago. Sajo sada mabon de ubrene and ye, mabon de tajao, madriabi. Topye, tissy di. Gangwa to eat, lamwe shi machi piatanago, and we tains our topesi lu mu night, song piayam lu at dojao. U sain cho e, a mui jam pissy miago. Quoi we let she ya you be down, chi ba jago, lakayam at them be. Mount sa so ne, ma bo ba ne a mure. Shout her do thee, a mui ya tai do pye ye. A ye a chin chung e do lem a ho lay, a bian shout her do machi baga, shout her jago nyen bayan, ma thin down, tong pue tadi. Do pye ye. E a mure, do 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 nyo a, a mui taisa tong ma be tai hu, gao you nine do, she ya di a jang a chair, the song de ya machi ba bay lay. A mui tains are tope ya, nian san ghetto, mula yong a may ma, man ti hu, masu nai bi. A tapa a chow mia chow, e yuka mugo, quim beauty. Yango dine diayo e a mango, bay pia yui. A yuka dialo shout hadi, a mui tains are go tope ya, a may ta mati. Shin ni ga, jack kuna sanga, quim beauty.